ဂျာမနီနိုင်ငံကဂီတပညာရှင်တဦးဟာအီလက်ထရွန်နစ်အော်ကက်စထရာအသံရရှိအောင်ဂီတတလက်ထင်းနဲ့တီးပြတဲ့အကြောင်းကိုလည်းရှုစားရမှာဖြစ်ပါတယ်ရှင်ဂျမန်ဂီတပညာရှင်ရောဘင်ဆူကရိုဆိုဟာအထူးပြုထားတဲ့ဟော်လိုဂီတာနဲ့အလက်ထရောနစ်အော်ကက်စထရာတီးဝိုင်းအသံရရှိအောင်တီးခတ်ပြသမှုကိုအင်တာနက်ကွန်ရက်ပေါ်လွှတ်တင်ခဲ့ရာကြီးစုသူပေါင်းများစွာရှိခဲ့ပါတယ်။သူ့ရဲ့ဟော်လိုဂီတာမှာအော်ဂင်တန်ပတ်ကာရှင်တန်နဲ့အခြားဒုတိယအသံတွေကိုတပါးတည်းတီးခတ်လို့ရအောင်အထူးပြုထားတာပါ။သူဟာမြူးကြွားတဲ့တန်စင်တွေထွက်ပေါ်အောင်ပတ်ကာရှင်အသံကိုအဓိကထားပြီးဂီတာအသံကိုအရင်အဖြစ်အသုံးပြုတီးခတ်တာလည်းဖြစ်ပါတယ်။သူဟာဆန်စာနဲ့တီးခတ်ရတဲ့ဘီတွေကိုညာလက်နဲ့အသုံးပြုတီးခတ်ပြီးအခြားလက်ချောင်းတွေကဂီတာကိုတီးခတ်ပြတာဖြစ်ပါတယ်။ဒီလိုဂီတာကိုကျွမ်းကျင်ပိုင်နိုင်စွာတီးခတ်နိုင်လို့လည်းပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့တာပါ။ဂီတာဘောကခလုတ်အားလုံးကိုစနစ်တကျတပြိုင်တည်းတီးခတ်နိုင်ဖို့ကို၃နှစ်ကြာအချိန်ယူလေ့ကျင့်ခဲ့ရတယ်လို့သူ့ရဲ့ဝက်ဆိုက်မှာဖော်ပြထားပါတယ်။သူရဲ့ရေချက်ကတော့ electronic တန်စင်တွေကို acoustic တန်စင်တွေနဲ့ပေါင်းစပ်ပြီးဂီတပုံစံအစ်စ်ကိုဖန်တီးကျင်တာဖြစ်ပါတယ်။ဂီတာကိုလည်း order မှာထားပြီးအထူးပြုလုပ်ချက်တွေလည်းပါဝင်ပါတယ်။အင်တာနက်ကွန်ရက်မှာတော့ Robin ရဲ့ဂီတာတီးခတ်မှုကိုပြသထားပြီးတန်စင်မျိုးကြမှုတွေကလူတွေကိုဖန်ဆားနိုင်ခဲ့ပါတယ်။သူ့ရဲ့တင်ဆက်မှုကိုဝင်အောင်ကြည့်ရှုလူပေါင်း9000ကျော်ရှိနေတာလည်းဖြစ်ပါတယ်ခင်ဗျာ။